Singapore Myopia Kakwaye Tapwaye Paykhaw Mu ne Singapore Nangan Ma Jin Pa Ni The Nangan Daka Mi Nyain Tat Yi ne Sha Phwe Kae Sae Yi Swan Yi Pyan Pwe Ma Myama Mi Tat Tapwae Ni ne Auk Su Lai Patthama Su ne Tat Wu Chin Si Shin Pyan Mu Ma Tatya Su Re Ya Shi Kae De Lo Myama Nangan Mi Tat Tapwae Ma Ti Ya Ba De November 20 ရက်နေ့မှ25ရက်နေ့အထိကျင်းပနေတဲ့အထည်ပြိုင်ပွဲမှာမြန်မာစင်ကာပူနိုင်ငံအပါအဝင် UK, Australia, Macau, Luxembourg, Thai, Brunei, Indonesia, Malaysia, Vietnam, Hong Kong စတဲ့နိုင်ငံပေါင်း73နိုင်ငံမှနိုင်ငံတကာမိသက်တပ်ဖွဲ့ဝင်တွေပါဝင်ရှင်ပြိုင်ခဲ့တာဖြစ်ပါတယ်လက်တလောနိုင်ငံတကာမိငိတ်တပ်ရေးနဲ့ရှောက်ဖွေကယ်ဆယ်ရေးစွမ်းရည်ပြိုင်ပွဲမှာမြန်မာမိသက်တပ်ဖွဲ့စုရေးရရှိနေတာနဲ့ပတ်သက်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ဌာနချုပ်မှညွှန်ကြားရေးမှူးဦးသိန်းထွန်းဦးကအခုလိုပြောပြထားပါတယ်။ Thing what we did 2003 ဆိုတော့သူကမိသက်တပ်ဖွဲ့ရဲ့ဖြစ်ပတ်လေဒီတပ်ဖွဲ့ကြီးခံတော့ဆိုဖိတ်တာ။ဒီကနိုင်ငံတကာဟိုကျွန်တော်နိုင်ငံပေါင်း73နိုင်ငံဖိတ်တာပေါ့နော်။ Australia ဟို United Kingdom တို့ဟိုဒီကမလေးရှားတို့ဖိလစ်ပင်းတို့ထိုင်းလန်တို့ဗီယက်နမ်တို့စသဖြင့်နိုင်ငံတွေပေါ့နော်သတ္တုနိုင်ငံကမိသက်တပ်ဖွဲ့ဖြစ်ပြီးတော့မှဒီမိသက်စွန့်ရည်နဲ့ချက်ပုတ်ကလေးစွန့်ရည်ပြိုင်ပွဲတက်တာပေါ့ဒီဦးချင်းစွန့်ရည်ပြိုင်ပွဲအဲ့မှာကျွန်တော်နိုင်ငံကသတ္တုနိုင်ငံမိသက်သမား28ယောက်ဟိုပြိုင်တာပေါ့နော်ဟုတ်ဟိုပြိုင်တဲ့ခါကျတော့ကျွန်တော်တို့နိုင်ငံကဟိုတက်တက်ကြီးထုံးနေဝင်ကစတိရသူရရှိတာဖြစ်ပါတယ်ဟိုမိသက်သမားတွေလွတ်ဆောင်အောင်ပဲဟိုလုပ်ငန်းတွေ10မျိုးရှိတယ်ဆိုတော့ကျူးနဲ့ကျူးရတာဒီတက်စီကနဲ့တက်ရတာကိုအမြင့်တီဝိတ်ကိုထမ်းတက်ရတယ်ဒီကိုထမ်းပြီးတော့ချရတယ်အဲ့လိုမျိုးဒီ process 6ခုဒီစာပုဂ္ဂိုလ်ရဲ့လုပ်ငန်းစဉ်6ခုကဒီသတ်မှတ်စံချိန်ဘယ်လောက်နဲ့လုပ်နိုင်တယ်ဆိုတော့ပြိုင်တာပေါ့နော်ပြိုင်တဲ့ခါကျတော့ကျွန်တော်မြန်မာနိုင်ငံလိုတတိယရက်ရှိခဲ့တာဖြစ်ပါတယ်ပြောင်းပေါ့နော်ဒီလိုချင်းကျွန်တော်တို့ကအဖွဲ့လိုက်ပြန်ခွဲပေါ့အခုကျွန်တော်တို့ကနိုင်ငံ73နိုင်ငံတွေမှာဟိုဒီကျွန်တော်ဒီတက်အဖွဲ့16ဖွဲ့လာပြိုင်တာပေါ့16ဖွဲ့လာပြိုင်တဲ့ခါကျတော့လေးဘွယ်ကိုတစု၄ဘွယ်ကိုတစုပြန်ဖွဲ့ပြီးမှလေးဟိုလေးတင်းပတ်လက်ပြန်တာပေါ့နော်လေးတင်းပတ်လက်ပြန်တဲ့ခါကျတော့ကျွန်တော်တို့ညောင်နိုင်ငံမိသက်တက်ခွဲ့ပါပဲအတင်းကကျွန်တော်ပထမရပါဆိုကရုလိုက်မှာတော့ကျွန်တော်မိသက်ကမိသက်တက်ခွဲ့ပါဝင်တဲ့အခွဲ့ကပထမရတယ်သူကြီးပြန်ခွဲ့မှာကျွန်တော်တို့ညောင်နိုင်ငံမိသက်တက်ခွဲ့တက်ချက်ကြီးထုံးနေဝင်တတိယဆုံးရတော့နိုင်ငံပေါင်း73နိုင်ငံမှာနိုင်ငံတကာမိသက်တမ28ရောင်တဝူးချင်းမိသက်စွမ်းရည်ရှင်ပြိုင်ရာမှာမြန်မာနိုင်ငံမှာမိသက်တက်ချက်ကြီးထုံးနေဝင်ကတတိယဆုစုခူးခဲ့တယ်လို့ဆိုပါတယ်အဖွဲ့လိုက်ပြိုင်ပွဲကိုနိုင်ငံ73နိုင်ငံမှာမိသက်အဖွဲ့16ဖွဲ့လာပြိုင်ရာမှာအသင်း၄သင်းဖွဲ့ပြီးရှင်ပြိုင်ရာမှာလည်းမြန်မာနိုင်ငံမိသက်တပ်ဖွဲ့ပါဝင်တဲ့အသင်းကနိုင်ငံကြီးတွေပါတဲ့အသင်းတွေကိုဖျက်ချော်ပြီးပထမစုကြီးထိုက်ထိုက်တန်တန်စုခူးခဲ့တယ်လို့ပြောပါတယ်မြန်မာနိုင်ငံမိသက်တပ်ဖွဲ့နဲ့အတူအုပ်စုတူကြတဲ့နိုင်ငံတွေကတော့မလေးရှား၊အင်ဒိုနီးရှား၊အိရှင်စင်ကာပူတို့နဲ့တပ်ဖွဲ့တဲကြရောက်ခဲ့ပြီးမိငိတ်တပ်ရေးနဲ့ရှောက်ဖွေကယ်ဆယ်ရေးစွမ်းရည်တွေကိုစွန့်စွန့်တမန်ရှင်ပြိုင်ပြီးနိုင်ငံတကာမှာမြန်မာမိသက်တပ်ဖွဲ့အနေနဲ့ပထမဦးဆုံးစုအဖြစ်အုပ်စုလိုက်ပထမစုကိုရရှိခဲ့တာဖြစ်တယ်လို့သိရပါရဲ့ရှင်။